မှရှိတယ်။ဘုရားရှင်ခြေတဲ့ဘုရားရှင်ခြေတဲ့ကြောင်းကောင်းတွေနဲ့တွေ့ဆုံပြရတယ်။ဒါကျွန်တော်ဘုရားရှင်ရုပ်ပတ်တော်ကိုလူကထင်ကြပါစို့။ရှင်းဦးစွာမတားစရာစာဓာတ်တွေဓာတ်စုတွေပြောချင်ပါတယ်။ဒီမှာခုကပါလဲဆိုရင်ညင်းညင်းဆောက်ရှင်တဲ့။နည်းနည်းတူရမယ်။မိသားစုနဲ့အိမ်ဆောင်တယ်။တော့မိမိဘယ်လောက်ဆောက်ချင်လဲ။အထပ်ပဲဆောက်မလား။အထပ်ဆောက်တော့ foundation ကတော့နည်းနည်းပဲ။အထပ်ဆောက်တော့အောက်ကမြန်မာပြန်ကျူး။ဟိုတုံးထဆိုတော့ပိုအောက်ကနည်းနည်းပြန်ကျူးရမယ်။ကျွန်တော်တက်တာရယ်။ကျွန်တော်မိသားစုနဲ့ကျွန်တော်အင်းတော်အားလုံးမိမိဆောက်ချင်ရင်နည်းနည်းကျူးရမယ်။ဒါပေါ့နော်။နောက်တစ်ခုကပါလဲဆိုရင်လဲကျသွားတဲ့ကလေးတွေကလမ်းလျှောက်လမ်းလျှောက်ဖို့လေသူကလေးတွေလဲကြပါဘူးလဲကြသူ့ပြန်ထပြီးမှခြောက်ရင်လဲကြလိုက်ထလိုက်ပြန်ခြောက်လိုက်နဲ့လမ်းလျှောက်တတ်တော့တယ်တဲ့လမ်းလို့လမ်းလျှောက်တတ်တော့လဲကြလိုက်လဲတော့ပြန်ထလိုက်ရှင်းမြန်လျှောက်သွားလိုက်အဲလိုပဲကျွန်တော်လည်းလမ်းလျှောက်နိုင်ဖို့အတွက်တော့တော့လဲကြတော့မယ်လဲကြရင်တော့လက်တွေခြောက်တွေသူ့ပြုတ်ဖို့ပဲတော့လဲကြပြီးမှပြန်ထပိုင်းနေမှုလို့လည်းလဲကြရင်လည်းပြန်ထပြီးမှရန်လျှောက်သွားရမယ်အာဒီမှာဒါကြရတာလုံးမြင်းမြင်းဆောက်ချင်ရင်နည်းနည်းပြောပါမယ်ကျွန်တော်ရခုခါရပြရမယ်ကြိုးစားရမယ်ပြီးရင်လဲကြတော့ကလေးကလည်းရန်ထားရဲ့လျှောက်တဲ့ခါမှာရန်လျှောက်တတ်သွားပါအဲ့လိုပဲဒီကဲလဲကြပါတဲ့အချိန်ကာလတွေတော့ဒုက္ခခြင်းရဝါနဲ့ကြည်ခွေးမှုတွေရှိပါတယ်ဒါမှလည်းဘုရားလက်ကိုဆွေးပြီးမှကျွန်တော်တို့ပြန်လျှောက်မယ်ဆိုရင်တော့နော်ဆိုတဲ့တာကအောင်းမွန်တဲ့တက်တာဖြစ်ပါလိမ့်မယ်။ရှင်ယောဂရုဉ္ဇံသံဃာစင်္ဂအငေခွန်တင်းတို့ဒီငါ၌တည်၍ငါစကားဒီတင်းတို့၌တည်ရင်တင်းတို့ဒီတောင်းစီတမယာတို့ကိုတောင်းရရကြလိမ့်မည်။ရှင်ယောဂရုဉ္ဇံသံဃာစင်္ဂအငေခွန်ဖြစ်ပါတယ်။တင်းယေရှုကသူ့ယုံကြည်တဲ့လူတွေတပည့်တော်တွေပါလို့ဆိုတဲ့တင်းတို့ဟာပထမဆုံးတော့သူ့ယုံကြည်တဲ့လူတွေကိုပြောတာတင်းတို့ဟာငါနဲ့တည်၍တင်းတို့ကငါနဲ့တည်မယ်ဆိုရင်ယုံကြည်သူတွေကယေရှုကမှတည်မယ်ဆိုရင်အခင်ယေရှုကလည်းတင်းတို့နဲ့တည်မယ်တင်းတို့ငါနဲ့တည်ငါ့စကားကြီးငါ့စကားငါ့လုပ်ပတ်တော့တင်းတို့နဲ့တည်၍တင်းတို့ဒီတောင်းချင်တဲ့များကိုတောင်းရကြလိမ့်မယ်ပထမဆုံးယုံကြည်သူကခင်ယေရှုမှတည်ရမယ်ခင်ယေရှုကလည်းခင်ယေရှုစကားနဲ့ဥပ္ပမတည်မှတောင်းချင်တဲ့များတောင်းရကြလိမ့်မယ်ပထမဆုံးဆိုတော့ပါလို့ရမယ်ဆိုရင်တို့ရအခင်ယေရှုမှတည်ရမယ်အဘဥပမာပေးတယ်ဆိုရင်စတိမြော်တဲ့ဥပမာ is နိုင်တာစတိမြော်ကြီးကဆိုင်တာပေါ့ပြောမှစပါးဆိုင်တယ်စတိမြော်ရင်ဖြစ်တယ်စတိမြော်ရင်စတိချန်နယ်ရှိတယ်စတိမြော်ရင်အဲ့ဒါဥပမာပေးရင်တို့ကစတိရဲ့နားလည်းတို့ကအဓိကစတိမြော်ရင်ဆိုင်တဲ့အတွက်တို့ကလည်းငါဒီတို့ကစတိမြော်ရင်ဖြစ်တယ်တို့လည်းနားလည်းတော့ငါဒီစဘာပင်ဖြစ်တယ်ဆိုကိုတိသွားတယ်အဲ့လိုပဲ तू ကစပင်းညွန်ဖြစ်တယ်တခင်ယေရှုက तू ယုံကြည်တဲ့သူဣသရေလသမားတော့ပါလေဆိုရင်အကိုင်းခက်တွေဖြစ်တယ် तू ကစဘာပင်ဖြစ်တယ်ကျွန်တော်တို့ကလည်းအကိုင်းခက်တွေဖြစ်တယ်စပင်းညွန်ဖြစ်တဲ့စဘာပင်ဖြစ်တဲ့တခင်ယေရှုခက်တော်မှာအခက်လက်တွေဖြစ်တဲ့ကျွန်တော်တို့တွေကပြင်မယ်ဆိုရင်အတီးအပွင့်နေပြီးသားပဲတော်ပြီအပွင့်ရနေမှာအကြည့်များဆိုတော့ဒီမိမှာအဆ30အဆ60အဆတရားများဆိုတော့ဒီကိုဒီမိအဲ့တော့ကျွန်တော်အကိုင်းချက်တကြိုးကြိုးတည်နေလို့မရအောင်ပေါ့ပါအကိုစစ်တက်နေလို့မရအောင်ပြင်စီဖြစ်တဲ့တခင်ရုပ်ကိတော့တည်နေမှာဘာလို့ဆိုရင်အမြဲတမ်းတည်နေမှာအာတော့ဒီကိုဒီမှာပဲတည်တယ်ဒီနားတက်တဲ့အချိန်မှာပဲတည်တယ်ဒုက္ခရှင်ရဲ့အခက်အခဲပြဿနာတွေကြုံခဲ့ရမှာပဲတည်တယ်အဲ့လိုမျိုးအမြင်ပဲနေညမပြတ်တည်နေရမှာဟာဒီစပြည့်ညပြမှာကျွန်တော်အခက်တဲ့တရားတင်းတင်းမှာတက်တည်လိုက်ပြီးကိုယ်ကိုပြန်ခေါ်ရလိုက်တင်းတင်းလာနေတော့စနေတိရကိုစိတ်ကြိုက်နေရအဲ့လိုမျိုးဒီတင်းနာမှာတော့ပြန်ကြည့်လိုက်ဒီနမ်ပြီးတော့ကိုယ်ကိုနေလိုက်လို့ဆိုရင်ဒီအပြင်အွတ်ကျွန်တော်အကိုင်းခက်တယ်ပြောလို့မ6တွေ့ပြီးမှဒီဆုံးသွားမယ်တော်ကြီးစဉ်းနှံတဲ့တော့ကောင်းနေတယ်။တင်းငွေတွေမှာတော့ကောင်းနေတယ်။တင်းငွေတွေစုတော့တင်းငွေမှာစုတောင်းကြတာ။တင်းနာဆိုတော့ထူထောင်
ဟုတ်တယ်မလားဟုတ်ပါတယ်တောင်းကြတယ်ဒေါ်ရရထောင်းရင်းရောစုတောင်းနေကြတယ်ဟုတ်အဲ့တော့ဘုတင်းကြီးကလည်းဒီရမတင်းနာနေစနေနေ့ဒီတင်းနာမတင်းနာမှာလည်းရတဲ့တဲ့ဒီရမမတင်းနာမတင်းနာပြီးတော့လည်းရမတင်းနာမဟုတ်တော့တယ်တောင်းနေပင်ရဲ့ရရောနိုင်ငံခြားပင်ရဲ့ရောနော်ပင်ရဲ့ရောဒီရှုမှတင်းနေရမယ်အဲ့ဒါကစသုံးတယ်စသုံးစတယ်တင်းနေတယ်ဒီတော့ဒီစပြေညာလို့မှာပေါ့အဲ့လိုပြောလိုက်တဲ့အခါမှာနော်ဒီစပြေနားလည်သွားလို့ကျွန်တော်ကစပားပင်တူလို့ဒီလိုပါနဲ့ပြောရင်ကျွန်တော်လည်းနားလည်သွားတယ်ဘာလို့အခုယုံကြည်သေးတယ်အရှင်ယေရှုခရစ်တော်ယုံကြည်ပါတယ်ကျွန်တော်ဘာလို့လဲဒါပေမဲ့ကိုယ်စိတ်ကြိုက်ပဲအသက်ရှင်နေတဲ့အတွက်ကျွန်တော်ကအပင်ဖြစ်ပေမဲ့လည်းနော်အကိုင်းကက်တွေဖြစ်ပေမဲ့လည်းဒီယေရှုကြည့်ပေမဲ့လည်းအဲ့ဒါအတိမတိနေကြောက်ဒီအဆ30ဆိုရင်ကိုတက်တာမှာပါလေ။လုံးအစားအောက်တယ်ပေါ့။လုံးတော့ကိုတက်တာ။အစား6ဆိုရင်အင်ယူအင်သားပတ်ဝန်းကျင်နေ။အစားတုံးနိုင်တယ်။အစားတော့တယ်။အစားတရားဆိုရင်ဟုတ်တယ်ပြေးလို့ရတယ်။အဲ့တော့အပိုင်းဆိုရင်ကျွန်တော်ဝင်ညနိုင်တယ်။ရှိမေးဒီဆောက်ရဖြစ်တယ်။အခုကကျွန်တော်အစားတုံးစမပြောနဲ့ကိုတက်ကိုပြောနဲ့ညတော့ကလည်းကိုတက်တော်မှအရှင်ပြုကိုတက်မျိုးနဲ့ပေါ်တော်မင်းနဲ့ဖြစ်နေတယ်။ဟောဒါကြောင့်ဗာလဲအဲ့ဘာဖြစ်လို့လဲဆိုရင်ဖျားမှမတည်တော့ကိုကိုရတဲ့ငါမှအတ္တမှတည်ပြီးတော့ငါလိုနိုင်တဲ့ငါကိုကိုကိုတက်ရှင်နေတော့ဖျားမှမဖြစ်တော့တက်ရှင်နေတဲ့အတွက်ဗာလဲဆိုရင်ကျွန်တော်ကအစတုံးကြအစ60အစတရားအဆင့်ကိုမရောက်နိုင်ဘူးနော်။ဒါကြောင့်မို့ကျွန်တော်ကအခင်ရှိပြတာတင်းတို့ဒီကျွန်တော်ကအရင်ကျားရုံရုံနဲ့ဒီတို့ဒီနားနဲ့ကြည့်ရမယ်။သပိညုံပြောတယ်ရမယ်။ကိုက်ခဲ့တဲ့ပြည်သူကသပိညုံမကြည့်ရမယ်။ဒီငါစကားဒီသပိညုံဖြစ်တဲ့အခင်ရှုကဒီတို့ပေါ်မှာဒီမှာဒီတို့ဒီတောင်းချင်မြောက်တောင်းရကြတယ်။ဟိုကျော်ရှုတောင်းနော်ခဏတောင်းတာတဲ့ကောင်းတာပေးတယ်ပဲ။ဟိုရှုဒီတောင်းကြပါလေ။ကောင်းတယ်တောင်းအမဖြေဖြားလေးသုံးဖို့ပေးတယ်။ချက်ချင်းလေးရနိုင်တယ်။ခိတာခဏလည်းစောင်းရမယ်။လုံးဝလုံးဝလည်းမရနိုင်ဘူး။ဒီတောင်းတဲ့ຢာတွေကချင်းရတာရှိတယ်၊စောင်းစောင်းရတာလည်းရှိတယ်၊လုံးဝမရတာရှိတယ်။ဒါပေမဲ့ချက်ချင်းရတယ်ပဲဖြစ်စေ၊ခဏစောင်းရတယ်ပဲဖြစ်စေလုံးဝမရတာဖြစ်ဖြစ်အဲဒါကျွန်တော်တို့အတွက်ဘုရားကျင့်ပေးတဲ့အကောင်းဆုံးကြည့်ပဲကျွန်တော်တို့တောင်းတာကျွန်တော်တောင်းတာကဖြန်းနေတာကောင်းတာကိုပေးတယ်။အဲတော့ချက်ချင်းရတာဘုရားကျင့်ပဲ။ခဏစောင်းရတာဘုရားအဖြစ်ပဲ။လုံးဝမရတာကျွန်တော်တို့အဖြစ်ပဲ။ဘာလို့လဲဆိုကျွန်တော်တို့ဖန်ဆင်းပိုင်တတ်ထားတဲ့ဘုရားဖြစ်တဲ့အတွက်ချက်ချင်းပြလိုက်ရင်ဟောဒါအဆင်ပြေခဏဆောင်ရတယ်ဒီလူတွေအဆင်ပြေကျွန်တော်ကျမတို့လည်းအဆင်ပြေလုံးဝမမြင်ရတယ်ကျိုးလက်ထိုက်တယ်ဘာဖြစ်လို့ဆိုကျွန်တော်ကကျိုးတောင်းတာကိုဘာတောင်းလို့ဘာတောင်းမှမပြောဘာအရာတင်ရကျိုးကိုလက်ထိုက်တာလည်းမသိဘူးဟောကလေးတယောက်ကကလေးတယောက်ကဟာဒါပေးပါအဲ့နပေးပါသူကမှအဆင်ပြေတာနားဆိုသူနော်သူကလုံးဝမရဘူးမပေးဘူးဖခင်တယောက်အနေနဲ့မိဘအနေနဲ့အဲဒါဆိုတော့နည်းနည်းအချိန်ကာလပြောတဲ့အခါအဲ75နှစ်ဆိုတော့ဒါအချိန်ကိုခဏဆောင်ရမယ်အချက်ချင်းအကလေးယောက်ကမုံဆိုတော့ဒါအတူတည်းချက်ချင်းပေးနိုင်တယ်ဒီလိုပေါ့အဲကျွန်တော်လည်းလိုပဲကျွန်တော်တို့ရဲ့ဝိညာဉ်ရေးရာဖျားရင်းနဲ့ရှောင်လမ်းကိုမဆန်နေအများကြီးတောင်းတယ်ဒီပစောင်းထင်းချင်းနိုင်တဲ့သွားမရှိဘာဖြစ်တော့လဲဆိုရင်ဒိုးတတာကြားခြင်းလိုစားတောက်ခြင်းလိုတော့ပျော်ပါဖြစ်မယ်တို့ရမင်းမတရားပဲတရားကိုယူမယ်။ယောက်ျားတရားကိုတရားကိုယူမယ်။ယောက်ျားတရားကိုအဲဒါကျတော့အဆံကိုထိန်းသိမ်းစောင့်ရှောက်နိုင်တဲ့သွားမရှိဘူး။စိတ်ဓာတ်မရှိဘူး။ဒါကြောင့်မို့အာရှင်ရောတော့ဒီဒီများဒီညာတို့အားလုံးပြုလို့ရှိရှိမဲ့အဆံလည်းရပြီးတော့ရှင်အောင်တော့ငွေအောင်တော့ပြင်းအောင်တော့ပတ်စံနေချမ်းတာတော့ဒီသားတို့တွေကချစ်ချင်းမြတ်တာမရှိတော့ပျက်စီးသွားတယ်။ဒီမျိုးပေါ့။အဲကျတော့တခင်ယေရှုမှဒီဒီမှာတို့ပတ်စံဘလို့ထိန်းသိမ်းစောင့်ရှောက်ရမလဲ။ကိုစင်းကြီးရဲ့ကိုခင်ဗျားနဲ့တာဓမီဘယ်လိုဆောင်ရှောက်ရမလဲ။ဒါကတိလာတာ။နော်။အဲတော့ခရစ်တော်ကိုမရရင်ခရစ်တော်နိုင်မတည်ကြောတက်တာရယ်။ဂျိုမီတာစုဂျိုပဝင်းကျင်ကျွန်တော်အတင်းတော်နော်။ဂျိုရရလူမျိုးနိုင်ငံတွေအားလုံးဗျာမတာဖြစ်လာတယ်။ဒါကြောင့်မို့ဒီခရစ်တော်နိုင်လူမျိုးနိုင်ငံတော်ဆောင်ကြပါစို့။ခရစ်သူကမျိုးတဲ့ဝန်တာမဲ့ကောကကာပါလေ။အဲတော့ကောကောင်နာတဲ့မြို့ကြီးကလူမျိုးတိဆောက်မယ်ဆိုရင်လည်း
တခင်ယေရှုနဲ့နိုင်ငံတော်တည်ဆောက်မယ်ဆိုတဲ့တခင်ယေရှုနဲ့တည်ဆောက်ရမယ်အဲ့ဒီနိုင်ငံလူမျိုးတည်ဆောက်ဖို့အတွက်ကဘယ်ရတယ်ဆောက်မယ်ကိုကိုတန်းဆောက်မယ်ကိုကိုတန်းကတည်ဆောက်ဇနီးတွေကတည်ဆောက်ခင်မွန်းတွေကတည်ဆောက်ဒါရမီတည်ဆောက်အဲ့တည်ဆောက်တဲ့လူတွေအားလုံးမိသားစုတောင်းနေအဲ့လိုတည်ဆောက်တည်ဆောက်တည်ဆောက်တဲ့အခါမှာအားလုံးကအမျိုးနဲ့နိုင်ငံတည်ဆောက်ရမယ်ဘယ်ရဆောက်မယ်ကိုကနေကိုဘယ်မှာတည်ရမလဲဆိုရင်ခရစ်တော်နဲ့တည်ရမယ်ကျွန်တော်ညီမတို့အားလုံးခရစ်တော်နဲ့တည်ရင်ခရစ်တော်ကဒေါ်နဲ့တည်မှခရစ်တော်ကခရစ်တော်နဲ့ပတ်တော်ဒေါ်နဲ့တည်မှကျွန်တော်တည်ပါမယ်ဆိုရင်တောင်းခြင်းမြတ်ကိုတောင်းရမယ်စတုံးတဲ့စ60တစတရာတော့ကောင်းကြီးသင်္ကလာဖြားဖြားရရှိပါမယ်ဆိုတဲ့အကြောင်းဘုရားတော်ကိုဝင်ကားခြင်းနောက်ဆုံးတော့ပုံမြင်လေးတစ်ခုပြောမှအဆုံးသတ်ရှင်ပါလေအဲ့ဒါပါလဲဆိုရင်တခါတဲ့ဒီတော်ထဲမှာတော့ပြန်တတ်တဲ့ညက်တွေကောင်းကင်မှာပြန်တတ်တဲ့ညက်တွေကဘာလဲဆိုရင်စီဝေးတိုင်ပင်ကြရတယ်ဘာလဲဆိုရင်တို့ကမတို့ပြန်တတ်တဲ့ညက်တွေအားလုံးတော့အဲ့ဒါတွေကိုပြန်တတ်တဲ့ညက်တွေကိုအုပ်ချုပ်ဖို့အတွက်ဘယင်အဲတင်းညောရအောင်အားကောင်းတယ်အားလုံးတဘောလူရညက်အမျိုးမျိုးပေါ်လာတယ်ငါတို့ဘယ်လိုတင်းညောကြမလဲငါတို့ကပြန်တတ်တဲ့ညက်တွေဖြစ်တဲ့အတွက်ပြန်တတ်တဲ့ငက်တွေဖြစ်တဲ့အတွက်ကောင်းကင်ကိုအမြင့်ဆုံးပြန်တတ်တဲ့ပြန်နိုင်တဲ့ငက်ကဆက်တဲ့ငက်ကဘာလဲဆိုရင်မတို့ဘီရင်ဖြစ်တင်းမြောက်ရအောင်အားလုံးတဘောလူလားတဘောလူပါတယ်အဲ့ဒီအချိန်အဲ့ဒီနေရာနော်အဲ့ဒီရက်မှာဘာလဲဆိုရင်မတို့တွေပြန်ဝဲလို့ကြမယ်။အာတဘောတူလားတဘောတူပါလေ။အဲ့ဒီအချိန်လေးနေရာအဲ့ဒီရက်မှာအာမတရားလူကြီးတွေညက်တွေလည်းရှိတယ်ပြည်တက်တွေလည်းအများကြီးရှိတယ်။ပြန်ကြတော့မယ်နော်ညက်တွေဟာညက်တွေရှိမယ်။ဇေယျတို့လင်းတို့တို့ဂျူဂျူတို့ပြုဖြစ်နေ။အပြုဖြစ်နေရောပုံတော့တော့ပေါ်ဝေးလို့အဲ့ဒါဒီကလင်းယုံလင်းယုံအဲ့ပါလာပြီ။လင်းယုံအင်းရဲ့ဆောင်းဆိုင်တော့ရောစာကလေးနာပီဆုပ်နာပီဆုပ်ရပြီတော့ဘာညက်ပါရိုင်းနော်မပြန်ချပြီအင်းငယ်တွေပေါ့ခုပြောတဲ့ငယ်တွေအာညက်ပြီအပြင်းဆုံးပြန်တော့ဘာလို့လဲဘယ်ရင်ဖြစ်တော့မှပြန်ညက်ပြီမပြန်အပြန်လည်းတော့အပြင်းဆုံးပြန်တယ်ဘယ်လည်းဖြစ်မလဲရင်းရောရင်းရောဒီမောပြန်လာပြီတန်းတာလည်းမှတော့တေချာရအနာကကြာခန်းကြီး40 37မှာလင်းသားလို့ပြောတာလင်းသားလင်းသားဆိုတော့လင်းသားပြောမှာပို့ကြလင်းသားပြောမှာကျန်တာတော့လင်းသားဆိုတော့လင်းရုံပဲပြောတာသူကအလင်းကိုတတာပြောအလင်းရောင်ကိုတတာတဲ့အော်လင်းသားလို့ပြောတော့အဲဒါပြန်ပြီးသူကအဲ့ဒါကျန်တဲ့ကိစ္စကဘယ်လိုအားလုံးအောက်မှာကျန်ခဲ့တာလင်းရောင်ကလည်းပြန်တော့ပြီးဟောပါလဲပေါ်ဆုံးရောက်သွားပြီလူမိဆုံးမဲ့တော့ပြန်တယ်လင်းရောင်လည်းစီးနေတယ်အဲ့တော့ရာလူကြီးတွေပြည့်တက်နေရကြည့်နေတယ်အင်းပေါင်းနေတာမြတ်တရားဟာလင်းရုံကတော့ဗါလဲမြင့်ဆုံးရောက်သွားပြီသူကလည်းနံပါတ်1ပဲငါတို့အုပ်ချုပ်မယ်ဗါလဲဘယင်ဖြစ်ပြီသူထင်နေကြတာဘုရားလူကြီးပြစ်တတ်တယ်အဲ့ဒါထင်နေကြတယ်ငါတို့လင်းရုံကလည်းသူလည်းပြန်နေပြန်နေတဲ့ကျွန်တော်ကအောက်မှာကျွန်တော်အကောင်နဲ့မြတ်တရားအားလုံးအောက်မှာကြံခဲ့တော့ခါကျတော့အပြက်ဆက်ကြံခဲ့တဲ့ခါကျတော့သူကလည်းစဉ်းစားတယ်ဟာငါအမြင့်ဆုံးပြန်နိုင်ပြီအဲ့တော့ငါဗါလဲဘယင်ဖြစ်ပြီအာသူကအဲ့တော့သူကသူပြန်အောင်ရက်လိုက်တယ်သူကလင်းရုံစီးနေတယ်ပြန်တော့မပြန်ဘူးလို့လဲလင်းရုံစီးနေအဲ့ဒီချိန်မှာပဲသူ့ရဲ့အတောင်အောက်ကနံပြီးဆုံးအမြင်ပြန်လိုက်တာပြန်လို့တော့ဗာလဲလေးလေးလေးနဲ့ကြော်သွားမှတော့ဗာဖြစ်သွားတယ်မကင်းဖြစ်သွားတယ်သူ့အမြင်ဖြစ်သွားတာပုံမြင်ရတာဒီနံပြီးဆုံးဆိုတာအတားနဲ့တည်တည်လေးဟုတ်တယ်မလားလက်တော်မှာပြန်နိုင်မှုသူကတည်တည်လေးခဏပဲတည်တည်လေးပြီးရင်ပြန်လာတော့တည်နေလေးပဲလို့ခေါင်းခေါင်းထားတယ်เนาะအဲ့တော့ပဲပြန်နိုင်တယ်ဒါပေမဲ့သူကဘယ်မှာခုနားနေလဲဆိုရင်ဘာမှလဲလင်းယုံရဲ့တောင်းထဲမှာလင်းဝါကြီးဆိုတော့တောင်းထဲမှာနေတယ်အဲ့တော့သူဘယ်ရောက်သွားလဲအမြင့်ဆုံးရောက်သွားတယ်နောက်ဆုံးဆိုပါလေလင်းယုံကိုကြော်ပြီးမှပြန်တော့တဲ့ခါနံပါတ်1ပြင်းဖြစ်သွားတာသူအနေနဲ့ဆိုရင်သူကတတိလေးပြန်လည်းပြန်နိုင်မှုအတန်းနဲ့မဟာတတိလေးပဲဒါဆိုသူအနေနဲ့ဆိုရင်လုံးဝပြန်နိုင်ပြီးပြန်နိုင်မှာလေကျွန်တော်တို့လည်းအဲ့လိုပါပဲတို့လူသားတွေအစွမ်းစားရှိတာရှိပါဘူးဒါကမရှိပါဘူးမပြန်နိုင်ဘူးနက်ပြန်ပါဖြစ်မလားခဏလေးပါဖြစ်မလားတိလားတိပါဘူးအဲ့လိုပဲလင်းရုံလည်းအစွမ်း
အဲနာမီဆိုလဲတီတီလေးပဲဆိုအစွမ်းစားမရှိဘူးเนาะသူဘာမှမရှိဒါပေမဲ့လင်းယုံရဲ့တောင်ထဲမှာနေတဲ့တောင်အောက်မှာနေတဲ့ခါမှာလဲကိုအမြင့်ဆုံးကိုပြန်တားနိုင်တယ်အေးကျွန်တော်လည်းဘုရားသခင်ရဲ့အရေးတော်အတော်တော်ကြီးအောက်မှာနေဘယ်ရောက်မလဲမြင့်ဆုံးတော့ကျွန်တော်ရဲ့အစွမ်းကြောင်းလားဟုတ်ပါဘူးဘုရားရဲ့အစွမ်းကြောင်းအားလုံးကိုအရာအားလုံးကိုကြော်တော့အောင်မြင်သွားတယ်နောက်ဆုံးဘယ်လဲဟုတ်ပြီအေးကောင်းကင်ကြီးပြန်တက်တော့မှနံပါတ်1ဖြစ်သွားတာတို့လည်းအကြောင်းမို့ဘုရားမှာတည်မယ်ဘုရားစကားကိုနားထောင်မယ်ဘုရားမှာခလုံးကြီးနေမယ်ဆိုရင်အမြင့်ဆုံးကိုရောက်နိုင်ပါမယ်တော့စုံစမ်းတော့ဆက်ချင်းအားလုံးကြော်လာပြီးမှကိုယ်ကောင်းကင်နိုင်ငံကိုရောက်ရှိနိုင်ပါမယ်ဆိုတဲ့ကြောင့်နှုတ်ကပတ်တော်ဝင်ကြပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေအာမင်